နိုင်ဂျီးရီးယားနိုင်ငံကအမျိုးသမီးတွေဟာလိင်အကျဉ်းပတ်မှုလူကုန်ကူးမှုအဓမ္မထိမ်းမြားလက်ထပ်ခံရမှုတွေနဲ့အဓမ္မပြုကျင့်ခံရတဲ့ရန်တွေကိုနေ့စဉ်ကြုံရပါတယ်ဒါတွေကိုခုခံကာကွယ်ဖို့အတွက်သူတို့ကကိုယ်ခံပညာကိုသင်နေကြပါတယ်ဒီကြောင့်ပြည်စုံကိုတော့ကိုအောင်လင်ဦးကပြောပြပါလိမ့်မယ်ရှင်အမျိုးသမီးတွေအတွက်အန္တရာယ်အများဆုံးနိုင်ငံ10နိုင်ငံနဲ့နိုင်ဂျီးရီးယားနိုင်ငံပါပါတယ်အမျိုးသမီးတွေအကြမ်းဖက်ခံရရင်သူတို့ဘက်ကအကာအကွယ်ပေးမဲ့ဥပဒေတွေလည်းမရှိတာကြောင့်အမျိုးသမီးတွေလိင်ချေပြုအကြမ်းဖက်မှုရန်ကိုပုံမှန်လိုလိုစိုးရိမ်နေကြရပါတယ်ဒီလိုအမြဲတမ်းကြောက်ရွံ့မနေချင်တော့တဲ့အမျိုးသမီးတချို့ကတော့ကိုယ်ခံပညာသင်တန်းတွေတက်ကြပါတယ် It was really high opening I liked the fact that အများကိုအမြင်ပွင့်လင်းစေပါတယ်ကျွန်မကိုယ့်ကိုယ်ကိုကာကွယ်နိုင်မယ်ပြန်တိုက်ချင်လဲအမြန်ရှောင်ပြီးပြန်တိုက်ခိုက်နိုင်ပါတယ်လာကော့စ်တို့နိုင်ဂျီးရီးယားနိုင်ငံရဲ့မြို့ပြမှာတော့မှအမျိုးသမီးတွေကိုယ့်ကိုကာကွယ်ဖို့ကိုယ်ခံပညာသင်ကြားတဲ့အပေါ်မှာအများကဝေဖန်ရှုတ်ချက်ကြပါတယ် This strange very very strange to hear that a woman wants to defend herself မတနိုင်တဲ့အခြေအနေမှာအနည်းငယ်ကြုံရင်အမျိုးသမီးတယောက်ကကိုယ့်ကိုယ်ကိုကာကွယ်ချင်တဲ့ဆိုတဲ့အတွေ့ကလူတွေအတွက်အရန်ကိုအစမ်းတကျဖြစ်နေပါတယ်မင်းကလေးကမင်းကလေးလိုတိမ်တိမ်မွေ့မွေ့မနေရကောင်းမလားလို့အပြစ်တင်ပြောကြတယ်။ခုခံကာကွယ်ရဲဆိုတာအာဖရိကမှာဒါမျိုးမရှိဘူးလေ။ So because you started listening to all these things that are happening and then in Africa we don't do that. ရှေးစစ်ဆက်တွေးခေါ်ဟောင်းတွေကရုံထွက်နိုင်မှုအမျိုးသမီးတွေတဲ့ခက်ခဲတဲ့အကြောင်းလေကိုခံပညာသင်တန်းကြီးကျက်သူတွေကပြောကြပါတယ်။ The taboo stems from the fact that အတန်းဝိုင်းကဖိအားပေးတာပတ်ဝန်းကျင်ကအပြစ်ပြောကြတဲ့ထုံးစံတွေရှိပါတယ်။မြို့သမီးကိုယ်တိုင်ကပါကိုယ့်ကိုယ်ကိုယုံကြည်ချက်နဲ့ပြီးကိုယ်ခံပညာမှာတနည်းထူးချွန်တဲ့သူဖြစ်နိုင်တယ်ဆိုတာတွေးတောင်မတွေးမိကြပါဘူး။လိင်ချမ်းပတ်မှုကျွလွန်သူတွေကိုတနင်္ဂနွေလုံးတိုက်တာနဲ့စီးရင်ပြည့်စုံထတာကနိုင်ဂျီးရီးယားနိုင်ငံမှာလာပိုင်းလောက်သာရှိပါသေးတယ်။2015ခုနှစ်နောက်ပိုင်းလိင်ချမ်းပတ်မှုကျွလွန်သူစီးရင်ကိုပြည့်စုံထတာပါ။ဒါအမျိုးသမီးတွေပေါ်လိင်မဆိုင်ရာအကျံဖတ်မှုတက်ပြည့်ရေးကိုဥတီစေတဲ့ကောင်းမွန်တဲ့ခြေလှမ်းဖြစ်ပေမဲ့လည်းလိင်ချမ်းဖတ်ခံမှုအများစုနဲ့ပတ်သက်လို့တော့ရဲကိုမတန်ကြဘူးလို့လည်းဆိုပါတယ်အကျံဖတ်ခံရတဲ့အမျိုးသမီးတွေကလည်းစိတ်စိတ်နေရကြပါတယ်လာကော့စ်ကကိုခံပညာသင်တန်းမှာတက်ခတ်နည်းကိုသင်ပေးတဲ့အပြင်အမျိုးသမီးတွေအနေနဲ့ထုတ်ပြောကြဖို့သင်တန်းကိုလည်းသင်ကြားပေးနေကြပါတယ်အမျိုးသမီးတွေအချင်းချင်းကိုရွေးဖြစ်ရတွေကိုဖလှယ်ကြပါတယ်တချို့ကျတော့ဖွင့်မပြောပဲစိတ်ငြိမ်နေတတ်ကြပါတယ်အမျိုးသားမိသားစုဝင်အဖော်မပါပဲအိမ်ပြင်ထွက်အလွတ်လုကြတဲ့နိုင်ဂျီးရီးယားအမျိုးသမီးတွေများလာကြတာနဲ့အမျိုးသမီးတွေပေါ်အကြမ်းဖက်တဲ့ဖြစ်ရပ်တွေလည်းပုံများလာတာတွေ့ရပါတယ်။အမျိုးသမီးတွေကိုအကာအကွယ်ပေးနိုင်တဲ့ဥပဒေမျိုးအာဏာပိုင်တွေကမချမှတ်နိုင်သေးသေးရောကိုယ်ခံပညာနဲ့ကိုယ့်ကိုယ်ကိုကာကွယ်တဲ့နည်းလမ်းကိုသာအမျိုးသမီးတွေရွေးချယ်ရတော့မှာဖြစ်ပါတယ်ခင်ဗျာ။